မင်္ဂလာပါဒီနေ့မှာမျှဝေပေးခြင်းတာကတော့ Messenger မှာစာရိုက်တဲ့အခါမှာတောက်နဲ့ညီအောင်လို့လုပ်တဲ့နည်းလေးကိုမေးထားတဲ့မိတ်ဆွေတွေအတွက်ဒီနေ့မှာ keypress sound ထည့်တဲ့နည်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီနည်းပညာလေးကိုစတင်ဖို့အတွက်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ Messenger icon လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ Messenger ကိုဖွင့်ပြီးသွားပြီဆိုရင်တော့ဒီထဲကအကောင့်တစ်ခုကိုနှိပ်လိုက်ပါပြီးရင်တော့စာရိုက်တဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်တော့အရင်ဆုံးကျွန်တော်စာရိုက်ပြမယ်နော်ကျွန်တော်အခုစာရိုက်တာအတန်မမြည်ဘူးပေါ့နော်ဒီအတန်မမြည်တာကိုကျွန်တော်တို့ကအတန်မြည်အောင်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ keypress sound ထည့်ဖို့လိုအပ်ပါတယ်အခုကျွန်တော်လုပ်ပြမယ် keyboard ကတော့ keyboard နဲ့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာစာရိုက်တဲ့အခါမှာအတန်မြည်အောင်လုပ်မယ်ဆိုလို့ရှိရင်ဒီအောက်နာက keyboard လေးနဲ့နေရာလေးကိုတစ်ချက်နှိပ်ရပါမယ်ပြီးလို့ရှိရင်တော့ဒီဘက်နာကိုနည်းနည်းဆွဲလိုက်ပါဆွဲပြီးသွားရင်တော့ဒီဆက်သွားပုံတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်ဒီပေါ်နာက keyboard key style ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်ဒီအောက်နာကဆက်သွားပုံလေးကိုတစ်ချက်နှိပ်ပါပြီးရင်ဒီနေရာရောက်လာပြီဆိုလို့ရှိရင်တော့ဒီအောက်နာက sound vibrate ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးလို့ရှိရင်တော့ကျွန်တော်ဒီအောက်နာက sound on keypress ဆိုတဲ့နေရာလေးရဲ့ဒီဘက်ပြနာကအကွက်လေးတွေမှာအမှန်ချစ်လေးဖြစ်သွားအောင်နှိပ်ထားပေးရမှာဖြစ်ပါတယ်ပြီးသွားရင်တော့ဒီအောက်နာက customer keypress sound ဆိုတဲ့နေရာလေးရဲ့ဒီအောက်နာကမြင်းတန်းလေးကိုဒီဘက်ကို100ထိရအောင်ဆွဲထားပေးလိုက်ပါပြီးရင်တော့ကျွန်တော်တို့အပြင်ကိုပြန်ထွက်မယ်ပြန်ထွက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ Messenger ထဲကိုပြန်ဝင်မယ် Messenger ထဲဝင်ပြီးရင်ကျွန်တော်စာရိုက်ပြမယ်နော်ဒါဆိုရင်တော့ကျွန်တော်တို့စာရိုက်တဲ့အခါမှာတောက်နဲ့အတန်ထွက်လာပြီဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်မိတ်ဆွေများဒီနည်းပညာလေးကိုပြုလုပ်တက်လိမ့်မယ်လို့ယုံကြည်ပါတယ်နောက်ကလည်းနည်းပညာသစ်လေးတွေကိုမျှဝေပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ထားပေးဖို့မမေ့ပါနဲ့နော်